အလုံးမဲမင်္ဂလာပါရှင်လစ်စနာဟဲဘန်ချန်နယ်မှာကြိုဆိုလိုက်ပါတယ်ရှင်ကျမကတော့စားဖက်သူအိမ်ထက်ဖြစ်ပါတယ်ရှင်ကျမခုဖတ်ပြမှာကတော့စာရေးဆရာမနှွေးထွေးရဲ့မိုးဦးလေးဦးလို့အမည်ရတဲ့အစီလေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ရှင်ယခုတလောလူတွေဂါထာသပွဲရွတ်နေကြသည်မှာပူလိုက်တာပူလိုက်တာဟူ၍ဖြစ်မည်ထင်ပါတယ်။လူတွေသာမကစကားမပြောတတ်သောကျွဲနွားတရိတ်ဆန်တစ်ပင်တစ်တော်တောတောင်ရေမြေကအစထိုကဲ့သို့ကပင်ညီးတွားနေကြပေလိမ့်မယ်။ရေတွေခန်းချောက်လာသည်မှလည်းရေတွင်ရေကန်ညစ်ချောင်းအင်းအိမ်မကြံဖြစ်ရလေတယ်။သတင်းတွေထဲအင်းလေးကန်ကြီးရဲ့နေရအနှံ့အပြားရေချောက်ချောက်ကုန်းခေါင်ခေါင်တပွဲကိုတွေ့မြင်ရတော့စိတ်မကောင်းစရာပင်ရာသီမရွေးအေးများလာတဲ့ပြင်ဦးလွင်ကိုပင်အစိမ်းရော့ရော့ပြင်ဦးလွင်လိုတင်စားထားတာတွေ့ရပြီးအပူချိန်မြင့်မားနေတာကိုတွေ့ရတယ်ရေတွေလည်းပြက်လှလက်လှသည်မှာနေရာအနှံ့အပြားတွင်ရေပြက်လက်တဲ့သတင်းတွေကထွက်ပေါ်လာတယ်တနိုင်ငံလုံးရေပြက်လက်တနေ့ကရန်ကုန်ရုံးချုပ်ကဖုံးဆက်တယ်water shortage ဖြစ်တဲ့နေရာတွေကိုစရင်ပြုစုပေးပို့ပါရန်နဲ့နေရာအနှံ့ရေခန်းကြောက်ပြက်လက်လာလိုက်တာဘယ်နဲ့လို့တနေရာချင်းပြုစုပေးပို့ရန်လိုတော့မနေတော့နေရာတိုင်းနေရာတိုင်းမှာဆိုကိုနေထိုင်ရာရုံးမှာတောင်မေလလေမှာရေတွင်းရေကတထောင်ကြော်ယုံမြကြံတော့တယ်ထို့ကြောင့်ရေဝယ်ယူရရှိနိုင်ရေးစီမံကိန်းကိုကိုယုံအဖွဲတွေတိုင်ပင်ဆွေးနွေးရတယ်။ရေစီတလဲကို9000 6000 ဘယ်တက်နိုင်မလဲဝယ်ရမှာပေါ့။ရေကမချိုးဘဲနေလို့ရသည်ပဲထားအောင်။အလေးအပေါ်ကိစ္စအဓိကရေလိုတဲ့ဟာဒါအရေးကြီးဖြစ်တယ်။မြို့နယ်စီပင်ကဂါလန် 6000 ဆန့်ရေတူလောင်ကံမှရေတွေကိုဝေးတယ်။ကိုထက်ပြက်လက်သူတွေယူကြပါစေ။ကိုရေတွင်းမှာရေတထောင်ကျော်မြရှိနေသေးသည်ပဲလို့တွေးကာအခြားသူများအတွက်တွေးရတယ်။ထိုတနေ့ယုံကအပြန်လက်ထဲမှာပါလာသောတကြားလုံးတစ်စုပ်ကိုခြံထဲကခလေးတွေကိုဝေပေးဖြစ်တယ်။တကြားလုံး၅လုံးခန့်ကိုလက်ခုပ်ထဲမှာထည့်ပြီးပလတ်စတစ်တန်ချွတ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 ်ကိုစာကလေးဖမ်းလာတယ်လို့ပြောပြီးပြီးတော့အငယ်ဆုံးကလေးကအော်တယ်။ညညဆိုရင်တရက်ပင်အုပ်အုပ်အောက်ရှိတစ်သားခုံတန်းမှာခလေးတအုပ်နဲ့ထိုင်ကထွေရလေးပါပြောရင်ခဏတဖြုတ်စိတ်ကူးပေါက်မှထတိုက်တော့လေးလေးလေးညင်းကိုမရမကခံယူရတယ်ပူလှအိုက်လှသောရာသီတံကိုကြံ့ကြံ့ခံရင်သူတို့လေးတွေကိုပုံပြောပြရတယ်တရက်ပင်ကိုမှီရင်ထိုင်နေရမှနေရအွှေ့ခေါင်းနောက်ကသပင်တွေတင်းငနေဖြစ်သွားတာမို့လက်နဲ့စမ်းကြည့်လိုက်တော့တရက်ပင်ကအစင်းနဲ့သပင်များကတ်နေခြင်းဖြစ်တယ်ခလေးများကသူတို့လက်သေးသေးလေးတွေနဲ့ဖြုတ်ပေးကြရင်အန်ဒီကပုံမြင်နေကလို့တစ်ပင်မှာကတ်နေတဲ့နှံပြီးဆုပ်သားလေးပေါ်လို့ပြောကတခိခိရီကြတယ်ဟုတ်ပြီသားပဲလို့တွေးကပြုံးရတယ်အပူကြောင့်ထိခိုက်ခံစားရမှုများကိုလည်းနေရာအနှံ့သတိပေးနေတဲ့ကျမ်းမာရေးအသိပညာပေးများကိုဆိုရှယ်မီဒီယာများတွင်စင်စက်မပြတ်တွေ့နေရတယ်အပူတံကိုအန်တုလိုတဲ့အတွက်စိတ်အလိုလိုက်ကလုံမီလုံရလုံမီကြပြီးအသက်ဆုံးမသည့်အထိဖြစ်ကြရတဲ့သတင်းများကိုလည်းတွေ့နေရတယ်အသက်ကိုညံဆောက်ပါလေမိကမမှန်အပူချိန်ကလည်းမြင့်တက်သောကာလများတွင်မိမိတို့ကိုယ်ကိုဂရုတဆိုင်ဆောက်ရှောက်နေထိုင်ကြရမည်သာဖြစ်တယ်အဖြူရောင်ချီတဲ့အင်ကြီးအဖြူရောင်အင်ကြီးမှန်သမျှတစ်တာဂျိုတစ်တာချာလှန်လို့ရှာဖွေတက်ရတယ်ခလေးတွေဆိုရင်မိဖုရား၍ကောက်ကြသည်မှာတပြင်းပြင်းတွင်သည်ကလည်းပေါ်ချင်းဆိုတော့မစားကြပါနဲ့ပူလွန်းလို့လို့ပြောကတားရတယ်ဒူးရင်သီးလိုစူးတွေဘူးတွေထွက်လာပါလိမ့်မယ်လို့လှန့်ရတယ်။သူတို့မပြောနဲ့ကိုတော်စားကြင်လှသည်မှာအပူတံကိုပိုကြောက်၍အောင့်အင်းနေရလေ။ဒီတနေ့ညနေတွင်မတော့မိုးသားအယောင်မဲမဲမောင်ကတိန်တောင်တိန်လိပ်တွေအုပ်ဆိုင်လို့လာတယ်။မေလလည်းရောက်သည့်တိုင်မိုးမရွာသည်မို့ထူးဆန်းလေစွာလေထဲတွင်မိုးနှံ့ရတယ်။မိုးသားတွေမဲတက်လာတယ်လို့ပြောကတယောက်လက်ညှိုးညုံပြသည်ကိုကြည့်ရင်
အယက်မျက်နှာရှာရတယ်။တောင်ကလာမှမိုးပြီဘူး။ဟောရွာပါလိပြီ။အိမ်ဤသုတ်ခေါမိုးပေါ်တွင်ဖြိုးဖြိုးဖြောက်ဖြောက်အတန်တွေပြုတ်ရင်မိုးသီးပေါက်တွေကျလာတယ်။လေခတ်ပြင်းပြင်းနဲ့အတူမိုးရေတွေအပြည့်အဝပါလာတယ်။ဖွင့်ထားသောပြတင်းပေါက်မှုရေဆက်တွေကတရောတော်ပါပြေးဝင်လာတယ်။ညအမှောင်မှုမမြင်ရတော့လဲ။တပြီလုံးကတန်းတာသောမိုးဖြစ်ပေလိမ့်မယ်မိုးဆိုသည်မှာလဲတန်းတာဝယ်ကောင်းလောက်အောင်အင်အားကြီးလေစွာမိုးငွေဖြစ်ဖွဲ့စည်းသောလေကိုရှူရှိုက်ရစဉ်၌ပင်စိတ်ရောကိုယ်ပါအေးမြလာတယ်ရေသားများသောမိုးပင်မြင့်ဒီတချီလောက်နေတော့ဖြစ်ပြက်လက်ခန်းချောင်နေပြီဖြစ်သောရေတွင်ရေကန်များမြေသားမြေပြင်များကိုကူနိုင်လိမ့်မည်မဟုတ်သို့တော်ညာမိုးဆုရေဆုဖြစ်ပေလိမ့်မည်အလွန်ဆုံးရှိလှခိုနာဒီနာအိုင်သာသာပေါ်မိုးကလေးတစ်ဖြိုက်မြရွာသည်နှင့်ပင်အိမ်ဘေးဘက်လေကွင်းဆက်မှဖားများအုံးအုံးအင်းအင်းအော်မီကြလေသည်သူတို့လည်းဘဲတုံးကလေးကတန်းတမျောနေရှာလေသည်မသိဖားတွေလည်းပျော်လိုက်ကြတာအတန်တွေကိုညမ်းနေတာပဲလို့ယုံမှပြောကြလေမိုးရွာရင်ဖားတွေကပျော်လို့အော်တာလားပျော်တယ်လို့ဘသူပြောတော့လို့ကို့အဖွဲတွေစကနိုင်လူကြရတယ်။နောက်တနေ့မိုးတစ်ချီနှစ်ချီ10မိနစ်ခန့်စီရွာရင်တော့ဝင်းကျင်တစ်ခုစိမ့်လန်းလို့တွားလေတယ်။အပူဒဏ်ကိုနစ်နစ်တီးတီးခံနေရရှာတော့ကတ္တရာလန်းပူပူပတ်ကြားအပ်ကွဲမြရင်စည်းခံရရှာတော့မြေသားပြင်တို့ဟာသူတို့မျိုးသိပ်ထားရသမျှအပူတွေကိုအငွေ့တစ်ထောင်ထောင်ထုတ်လွှတ်ရင်မိုးဦးလေဦးကိုကြိုကြတယ်။ရုံးပေးရှိမလကာပင်ကလေးကရွက်စိမ်းကလေးများလက်လက်ပြောင်ပြောင်ဖြင့်ရှုံးဆူလို့လာတယ်။ကုတ်ကိုတရက်ပိနေစတဲ့အပင်ကြီးများတွင်လည်းအရွက်များစိမ်းဆူရှင်လက်လျက်တရက်သီးကင်းစာများမှာမိုးတဲလေခရမ်းရမ်းပါယုံမျှနဲ့သုတ်ခေါမိုးများအပေါ်တပြုံမြုံကြွေကျနေကြတယ်။အဝါအနီးလိမ်မော်အပြာစိမ်မန်းမင်တို့ကတော့ချီးကျူးပွေရာနွေနေပူပူကိုအန်တုပွင့်အားကြသလိုယခုမိုးလေဖြန်းတော့လေလန်းဆန်းစွာပွင့်နေကြစေမိဖုနီနီတွေဖပြုတ်ကြောပြန်လို့ပြွတ်ထနေသောခလေးတို့ခမညာမိုးရေတဲ့ပြေးထွက်ကြလျက်အမေများတဟဲ့ဟဲ့ဩကာဟန့်တားတန်ကိုမလိုက်နာနိုင်ကြယခုမိုးတချီနှစ်ချီရွာစပြုတ်လာတာမိုးချူသလိုဖြစ်ရင်ကောင်းမှာပဲလို့တွေးမိတယ်ဟုတ်တယ်ဇက်တိုက်ရွာပြီရောပေါ့နော်မိုးတန်လေတန်ကိုကြားရင်ခေါင်းထောင်ထမြဲဖြစ်သောမြက်ပင်ငယ်ကလေးများဟာအပူတန်ကြောင့်ဝိရှိုးနေသောသူတို့ခေါင်းကလေးများကိုချုံမတ်နေအောင်ထောင်ထစပြုလာတယ်ဓာတ်ကြိုးတန်းများမှာရုတ်တရက်မိုးရင်နဲ့ထိတွေ့လိုက်ရသောကြောင့်အပူငွေများမှာလဲမှုများလိုအဆုတ်လိုက်အဆုတ်လိုက်ထပြန်နေတယ်ဝင်းကျင်တစ်ခုလုံးသည်လဲမိုးတန်ဖျက်ကြားယုံမျှနေမင်းအေးတမျှများအခုမိုးရွာပြီဟူသောအသည့်ခံစားမှုနှင့်မျှပင်အေးချမ်းလှပြီနောက်ထပ်ရွာလာမဲ့မိုးကိုညှော်စဲမိုးနဲ့အတူပါလာတဲ့ရေကိုလည်းညှော်စဲပူလှလောင်လှသည့်ကဘာကြီးမှာမိုးများလဲရွာလီမှအေးချမ်းပေလိမ့်မည်ဟုတွေးကာမိုးကိုအမျော်ကြီးညှော်ကြလေသည်နားဆင်သူများအားလုံးစိတ်ချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်။အားလုံးပဲကျေးဇူးများ၏တင်ပါတယ်ရှင်။